ယူတာလေးဆိုတာပါလေလို့ဆိုတာဘုရားဘာသာဆိုတာကိုယူရဘုရားဘာသာကိုတိရပါတော့နော်တိရပါဘယ်ယူရဘုရားဘာသာဆိုတာကဘာလို့မေးရဲ့စကားတလုံးနဲ့ပြောပါလို့ဆိုတော့ရှိုးကနောက်ဘောကံတရားတွေကိုကံတရားတွေဟာကျေးဇူးပြုတယ်ဟာလို့ဒီလိုပြောရမှာမဟုတ်လားဟုတ်ပါရဲ့ဘယ်ဘုရားဘာသာတိုင်းမဆိုရရှိဘဝနာဘဝခံယူထားတာပဲဟုတ်တယ်ခံယူထားပြီးတော့သူတို့လုပ်တဲ့ကံတွေဆိုတဲ့ဟာမကောင်းကံဖြစ်ဖြစ်ကောင်းကံဖြစ်ဖြစ်အဲရှိဘဝနာဘဝအတွက်ကြီးပဲလို့ဘယ်လိုပဲသိကြတာမဟုတ်လားဟုတ်ပါရဲ့ခင်ဗျအဲ့လိုပဲသိကြတာအဲ့တော့ဩကံတွေဟာရှိဘဝနာဘဝဘာသာပဲလို့ညီမဒါရိုးရဘုရားဘာသာရဲ့ခံယူထားတာတယ်နော်ဟုတ်တယ်ခင်ဗျခင်ဗျားတို့လည်းအဲ့တည်းပဲခံယူခဲ့ရတာပဲနော်ခံယူခဲ့ရပါတယ်ဆိုရင်လည်းအဲ့တည်းပဲခံယူပါဘာရှိဘဝနာဘဝတော့ဖြစ်သူပြောနေကြာကုန်လို့နော်ဟုတ်ပါခင်ဗျကိုဘသူကတင်ပေးတယ်လို့ဆိုတာတော့မှမပြောတော့ဟုတ်ပါတယ်ခင်ဗျအမေကြီးရသလားအဖေကြီးရသလားဟုတ်လို့လားနော်ညီမကျတဲ့လူကြီးတွေရသလားဘုန်းကြီးတွေရသလားလို့ကဘယ်ကရမှတောင်ပြီးပါမို့တော့ဖြစ်သွားတော့တော့ညွန်လဲအဲ့တိုင်းပဲဖြစ်ပါတော့ဟုတ်ပါတယ်ခင်ဗျအဲ့တိုင်းဖြစ်ပါပဲဆိုတော့ရှိဘောနောက်ဘောဒီကံတွေရသွားတဲ့နောက်ဘောတွေကနေညို့ကံတွေကဒီလာတယ်လို့ယူရဘုရားဘာသာပြင်တာမဟုတ်လားဟုတ်ပါပါခင်ဗျတခါဒီဘောကံတွေလည်းပဲနောက်ဘောသွားတယ်လို့တင်တာကြီးอ่ะအာယူရဗုဒ္ဓဘာသာရဲ့ဒါအနေထားပဲဗျာနော်ညီမဗျာအဲယူရဗုဒ္ဓရဲ့ဗုဒ္ဓဘာသာရဲ့အနေထားလို့ဆိုတာကဘုရားဘာလို့ပြောတာတော့လို့ဆိုဖြစ်ဗုဒ္ဓဘာသာလည်းဗုဒ္ဓဘာသာလည်းစိတ်ကြည့်ဟုတ်လို့မှာနော်ညီမဗျာစိတ်ကြည့်ရဲ့အဲ့ဒီပဲဖြစ်နေအဲ့ဒီမူလဲနေပဲယက်တည်နေတာကိုသိရနိုင်မယ်ခါနော်ဟုတ်ပါတယ်ဗျာပြေးရပါဥပမာဆရာလေးတို့ဟုတ်လို့မှာနော်ညီမအဲ့ဆရာလေးတို့လည်းရှိဖို့နောက်ဘဝအတွက်သူတို့ယူရဗုဒ္ဓဘာသာကိုခါတယ်ဒီလမ်းရှင်လောက်ခွာနော်ပြန်ပါဗျာတရားထိုင်ဖို့ရနော်ပြန်ပါဗျာကဲဆရာလေးတို့သာလာပြီးကြုတ်ခွာတယ်ပဲရှိဖို့နောက်ဘဝရယုံပြီးကလာဘုန်းကြီးလောက်တော့ထွက်ဟုတ်လို့လားနော်ပြန်ပါဗျာအဲ့တော့ဗုဒ္ဓဘာသာယူရဗုဒ္ဓဘာသာတွေကကြုတ်တော့ထွက်ပါမှမထွက်သေးတာနော်ပြန်ပါထွက်ပါမှမထွက်သေးတာဆိုယူရဗုဒ္ဓဘာသာတွေကဆိုရင်တော့တူတူပဲသာမန်အရသားတွေနဲ့ဒီလရှင်နေနဲ့ဖုန်းကြီးတွေနဲ့အတူတူပဲဗျာနော်အတူတူပါပဲဗျာအဲရှင်းဘောနောက်ဘောခံယူတာပဲလို့သူတို့ပြောမှာပေါ့နော်အင်းပါဗျာဟောအဲ့ဒါတကယ်ကြတော့သူတို့တကယ်ဗုဒ္ဓဘာသာတော့မဟုတ်ဘူးလို့သူတို့ပြောရပါဗျာနော်အင်းပါဗျာတကယ်ဗုဒ္ဓဘာသာကတော့ဘာသင်တယ်လို့ဆိုလို့ရှင်တန်နေဒီမှာပဲလို့လဲတယ်အင်းပါဟုတ်တယ်မဟုတ်တယ်မတဏှိတိမဘယ်လိုလဲနေတယ်လဲဆိုတော့ဘုရုကူဘောကတဏှိကဘယ်လိုဖြစ်နေတယ်လဲဟုတ်တော့ပြန်ပါကတော့ကံလုတ်ပြီးသားရဲ့ဝိဘက်ဖြစ်လိုက်ဟုတ်တော့နော်ပြန်ပါဝိဘက်ဖြစ်ပြီးသားရဲ့တခါအာယုတမျိုးမျိုးနဲ့တွေ့ပြီးဆိုရင်တခါကိလေသာပေါက်လာပြန်ပါဗျာအဲ့ဒီကိလေသာတွေပေါက်ပြီးဆိုရင်ကံတွေကိုလည်းပဲထပ်ပြီးတော့လုံလိုက်ဘယ်လိုမဟုတ်လားနော်ဟုတ်ပါတယ်ဗျာလူကဒီကံတာတဏှိရဲမှာပဲဒါလည်းလေပြီးတော့ဝင်အသက်ရှင်နေတယ်လို့ပြောပါမှာမဟုတ်လားဟုတ်ပါဘူးခင်ဗျာအဲ့လိုအသက်ရှင်နေပြီဆိုရင်တော့အဲဒီလိုကံလူဖြစ်တာပေါ့နော်ဖြစ်တာပေါ့ဗျာဘာလို့ကံနဲ့အသက်ရှင်နေတာဟုတ်ဗျာနော်တင်ပါကံနဲ့အသက်ရှင်နေပြီဆိုဒီလူကဘာလူရောပဲကံလူလို့ပြောမှာပေါ့နော်တင်ပါခင်ဗျာအဲအဲ့လိုပဲဥပမာတစ်ခုပဲအဲတော့ကြည့်တဲ့တနေ့တော့ရယ်ကိုအောင်ရဲ့သားကပေးသွားတဲ့ဆွေစီလေးကိုညီမလေးနဲ့ပြောက်ပါတယ်လို့ဆိုတာဟုတ်တော့ပါနော်ညီမအဲအဲ့လိုမျိုးလိုပဲဒါအဲ့စီလေးကိုကိုဆောင်ထားတယ်ဆိုတဲ့ဟာမျိုးလိုပဲပေါ့နော်ညီမဗျာဘာဖြစ်လဲဆိုရင်တော့ဘယ်ကခါလိနာလဲဖြစ်ဒူးလိနာလဲဆိုဖြစ်လေးလိုက်တာပေါ့နော်ညီမအဲအဲ့လိုမျိုးလိုပဲတခါလဲကျုပ်တို့ဘုရားလည်းပဲအဲ့လိုပဲဟောတာပဲကြနော်ညီမအဲဘယ်လိုကံတွေလိုဖြစ်နေလဲခါကြတော့အဲ့လူရံကံလူတွေဖြစ်နေတာတဲ့ဟုတ်ပါဘူးဟုတ်ပါတယ်ကံလူကတယောက်နဲ့တယောက်တူပါမလားဗျာနော်တူပါဗျာကံပြုတ်ကြတာရံတူပါမတူပါယူဆိုင်ရင်နော်ပြန်ပါကို့မွေးပေးလိုက်တဲ့အမေလည်းကိုယ်တော့တူပြန်ပါဗျာဟုတ်နော်ကို့မွေးအောင်အတွက်တခါတဲ့အဲအိမ်ဆောင်ပြုတ်လိုက်တဲ့ကို့အဖေလည်းပဲကိုယ်တော့တူနော်ပြန်ပါကို့ဖိုးတွေဖွားတွေလည်းကိုယ်တော့တူ
กูตาดิตะมี้ดิแลกูเนมดูอย่างเนาะกูว่ากูเว้ยผิดแหละบ่เนาะเอ้าบ่ไอ้ลูกผิดเนี่ยคือจะอ๋อกันเนี่ยเตี่ยวตะมี้ดิผิดเสียห่าละกาแล้วแม้เตี่ยวตะมี้ดิลุกจ๋าเราไม่เข้าล่ะลุกจ๋าบ่เนี่ยลุกจ๋าเราดูดิแลเตี่ยวตะมี้ดิผิดน่ะบ่เนาะเอ้าบ่เนี่ยเนี่ยงาตะมี้ตู้วาระตะมี้ตู้อลึกกาตะมี้ผิดน่ะบ่ล่ะเอ้าบ่เนี่ยไอ้ลูกผิดเนี่ยมีรู้สึกเนาะเป็นอยู่ไหนบ่ล่ะเนาะไม่อยู่ไหนหรอกสึกก็บ่ไม่อยู่เว้ยสรอกสึกไม่อยู่ยังสึกก็ผิดเสียเลยยกก็ไม่อยู่อย่างยกก็ไม่อยู่หรอกเนี่ยไอ้ลูกอ่ะเตี่ยวเนี่ยเตี่ยวตูอ่ะเลยสึกอ่ะเนเน่บ่าวอยู่ล่ะเลยสิล่ะเว้ยตะแกงอ่ะอัจฉ์หมู่เว้ยอ่ะก็ไม่อยู่อย่างเนาะไม่อยู่หรอกเนี่ยไอ้ลูกไม่อยู่รู้สึกแล้วถ้าจะรอโกเนี่ยไม่อยู่แล้วลูกเนี่ยโกเนี่ยตื้ออยู่รู้สึกเนี่ยกูอ่ะดูลุกขึ้นน่ะโอ้กูไม่ลุกได้ขึ้นล่ะเนาะกูลุกขึ้นน่ะแล้วกูไม่ลุกได้ล่ะสิล่ะมาเว้ยบ่เนาะสิบ่ได้เนี่ยสิใช่ล่ะเลยสิกูไม่ลุกขึ้นน่ะกูลุกอยู่ตัวไม่ขันได้ขึ้นมาบ่เนาะเข้าใจมั้ยกูไม่ลุกขึ้นน่ะหาไม่ลุกเสียขึ้นน่ะตัวลุกอยู่แล้วกูแล้วไม่จริงขันได้บ่เนาะขันได้มั้ยเนี่ยเออไอ้ลุกขึ้นไปสุดเดียวเนี่ยเดียวอ่ะรออมีเนี่ยก็กัดตาจ๋าเลยเนาะเห็นมั้ยแต่เหรอเนาะเอาไงกัดเดวกัดเดซะตักกัดตัดผิดเดช่อช่อมวยมวยผิดพูดโยล่ะครับเนาะเต็มมาครับถ้าอเมียนกัดเดโยล่ะครับเนาะเต็มมาครับอเมียนกัดเดอเมียนกัดเดคราตุนะว่าอีกูเนี่ยชื่อชื่อมันผิดพูดอ๋อชื่อชื่อมันผิดพูดครับถ้าอเมียนกัดเราพอล่ะเนาะเอาเอาดิเอาเอาท่องดิท่องตองนี่ด้วยพอเนี่ยดูเรมาก็ผิดจ๋าล่ะครับเนาะผิดไปครับกูเดตอรอี้กูยีจีนี่ยีนเนี่ยเอาป้องท่าได้หลูเซนเนเน่ผีไหนดีอ่ะเนาะครับไอ้หลูเนี่ยตามันตุ้ยได้หลูดิเซนเนาะเมียเรากัดตาบาเว้ยเนี่ยเนาะครับไอ้หลูซอตูอ่ะตูหลูตูใจตาลุตูใจได้หากูไม่ใจได้หาผิดกูก็เลยกูใจตากูลุกูลุกได้หาแล้วตูอ่ะไม่ใจตาผิดน่ะสรเมียเนี่ยกัดจักมาบ่เนาะครับครับดาหลูแล้วหลูแล้วนี่ผิดนี่แหละครับไอ้หลูမျိုးหลูเตี่ยวเนี่ยเตี่ยวอ่ะอเมียนกัดไปเนี่ยได้เลยสื่อไม่ชับมาป่ะไม่งิ้งชับมาครับตุ๊ดุเปียด่าပြောล่ะใช่มั้ยโหเนาะใช่มั้ยครับไอ้หลูนี่ไม่งิ้งชับน่ะฮะตรุฮะตรุขึ้นเลยนะเนาะใช่มั้ยตรุฮะตรุตองมาตรุลุลุลาลุไม่เห็นตรุตองเนี่ยตั้วดูเลยนะครับใช่มั้ยครับแต่จะตั้วดูเลยเนี่ยซะกูลุด่าแล้วตรุမျိုးหลูกูอเมียนกัดอ๋อลุได้ลุงั้นแล้วလုပ်ငန်းမို့လုပ်တာလည်းမဟုတ်ဘူးညာတော့တမအဲ့လိုလုပ်တာပုံပဲတဲ့သူများလည်းအမြင်ကတ်တာခံရတာပဲလို့ဆိုတဲ့ခါကျတော့သူများလည်းပဲကိုကနေပြီးတော့အမြင်ကတ်တာပဲနော်တမအဲ့လိုဆိုတဲ့ခါကျတော့ဒါတယောက်တစ်ယောက်မတည့်တာပဲညာတော့ဟုတ်ပါရဲ့ဗျာမတည့်ဘူးလို့ဆိုတော့ဒီကိုပြည်ပနဲ့ကိုတောင်တည့်ဖို့ရတယ်လို့ခက်ပါဘူးသူကသမီးနဲ့ကိုလည်းတည့်ဖို့ရတယ်ခက်ပါဘူးဟုတ်တော့တမအဲ့လိုမျိုးလို့မတည့်သွားဘူးလို့ဆိုလို့ရှိရင်တော့မတည့်တော့မတည့်သလိုကိုမကြိုက်တာကြီးကိုသူကလုပ်ပြီးလို့ဆိုရင်တော့ကိုကနေပြီးတော့လည်းမခံနိုင်ဘူးဟုတ်လားတင်ပါဗျာဒါကသူမကြိုက်တာကိုကိုကလုပ်ပြီးဆိုရင်လည်းသူကလည်းမခံနိုင်ဘူးဟုတ်လားတင်ပါဗျာခံနိုင်ဘူးဆိုရင်တော့သူကလည်းမခံနိုင်တာပေါ့မနေရပဲနဲ့တကွဲစီနေနေရတုံးကြီးရဲ့အဲမခံနိုင်တဲ့သူနဲ့လည်းမတော်စားလည်းပဲပေါ့ပြီးနေရတယ်ဆိုရှင်တဲ့သူလည်းဇာတိဇာတော့ပြီးပြောလိုက်ကိုယ်လည်းသတိသတ္တတွေပြောလိုက်တော့မဟုတ်တော့ဟုတ်ပါဗျာအဲ့လိုပြောတဲ့ခါကျကိုယ်ကသတိသတ္တပြောတာကိုသူကသတိသတ္တပြန်ပြောပြီလို့ဆိုလို့ရှိရင်တခါကိုယ်ကလည်းပဲဘယ်လိုဆိုသတိသတ္တပြန်ပြောရတာတော့ပြန်မလုပ်ချင်ပဲတဲ့လက်ပြီးတခုလိုက်ချင်တာတော့ပါရဲလိုက်ချင်တာတော့မဖြစ်ဘူးလေဗျာတော့ဖြစ်ပါလေကိုယ်တိုင်တဲ့ဟာဆိုရင်လုပ်တာပဲဗျာတော့ဟုတ်ပါကိုယ်မတိုင်လို့ရှင်ကတော့လေကြောက်လို့မလုပ်ရတာမျိုးစေတော့မလုပ်ဘူးဗျာတော့ဟုတ်ပါမလုပ်ဘူးတွေလည်းစိတ်ထဲကတည်တော့ပြေးလဲနေအောင်ပုံဘူးလို့ပြောကြတယ်တော့စိတ်ထဲကတော့ဖုန်သွားပြီဗျာဟုတ်တယ်လူတွေအဲ့လိုဆိုရင်ငြိမ်းချမ်းပါဘူးလားဗျာငြိမ်းချမ်းပါဗျာငြိမ်းချမ်းဘူးဗျာတော့ဟိုလူတွေမငြိမ်းချမ်းတာအဖြစ်ဝေးတွေကပါလာတဲ့အတွေးတွေအသားတွေကြောတွေအယိုးတွေတော့မဟုတ်ဘူးဟုတ်ပါဟုတ်တော့ပြန်ပါဗျာအဲ့ဒီအပြင်အကျော်တွေအယိုးတွေအသွေးတွေအသားတွေနဲ့မွေးဖွားလာပြီးနောက်ကိုယ်ထင်းတဲ့တစ်ခါလူဖြစ်လာလို့တော့ကိုယ်လှုပ်တတ်ဒီလှုပ်တတ်လှုပ်တတ်လာတဲ့အခါကျပါကိုယ်အမှုတွေလှုပ်တာမဟုတ်လားဟုတ်ပါဗျာအဲ့ဓာတွေကပဲဒီလူတွေကိုမငြိမ်းချမ်းစေတာမဟုတ်လားဟုတ်ပါဗျာအသွေးသားကမငြိမ်းချမ်းစေတာလည်းမဟုတ်ဘူးအကျော်အယိုးကမငြိမ်းချမ်းစေတာလည်းမဟုတ်ဘူးဟုတ်တော့ပြန်ပါအဲ့တော့ဘာနေပြီးတော့မငြိမ်းချမ်းစေတာလို့ဖြစ်တော့သူ့အဖို့ကနေမငြိမ်းချမ်းနေတာတော့ဟုတ်ပါဗျာဒါကျွတ်တို့ရဲ့ဘုရားဘာသာပဲမဟုတ်လားဟုတ်ပါဗျာ
เดี๋ยวซิ้นเนี่ยเอาหูจุโดปี้อ่ะเลยมั้ยเปียเนาะครับเนี่ยเบนี้เนี่ยอยู่ง่าตัวโตทุกข์ง่าเสกให้มาจี้อยู่ดีบ่าวอีเหมะไม่ดีบ่าวรู้สึกบ่าวจี้อยู่เนี่ยแล้วอีเหมะไม่ดีอ่ะรู้สึกเนาะไอ้หลวยเสกให้มากว่าโหรู้เนี่ยไม่แตกตัวดีรู้เนี่ยไม่แตกตัวเสียไม่เว้ยผิดอ่ะมะลูกเนี่ยแล้วเสกจี้นี่บ่าวล่ะเนี่ยจี้ไม่รู้เปียไม่จี้เองပြောဆိုတဲ့အခါမှာလည်းပဲတကယ်ကိုကြည်ကြည်အေးလေးပြောဆိုနိုင်တာရှိပါတော့ဗလားမရှိပါဘူးဗျာပြုပူတဲ့အခါမှာလည်းပဲပြည်ပြည်လေးလေးပြုပူတာလို့ရှိနေပါဘူးလားမရှိနိုင်ပါဘူးဗျာမျက်နှာနေထားကိုလည်းပါချိုးတာလို့လည်းချိုးထားတာလည်းကြည်ကြည်များများလေးချိုးထားနေပါဘူးလားမချိုးနိုင်တော့ပါဘူးဗျာဟုတ်အဲ့လိုဖြစ်တာဟာဗျာတော့ဟုတ်တယ်ဗျာအဲ့တော့လူလောကကြီးမငြိမ်းချမ်းတာတကယ်ကိုမတို့ဘုရားသိတာဗောနော်ဟုတ်ပါဗျာအဲ့မတို့ဘုရားသိတာကတို့အဲ့ဒီမငြိမ်းချမ်းတာကြီးကအမေကဒီမွေးပြေးလိုက်တဲ့အချိန်ကောပါလာတာလို့ပြောလို့ဖြစ်ပါဗလားဖြစ်ပါဘူးဗျာဖြစ်ဘူးနော်ဟုတ်ဘူးနော်တင်ပါအဲ့ဒါလိုပဲငါတို့ကဒီအစာဥစားနေရလို့ဘို့လို့ဒီဝုတ်ကိုဝတ်နေရလို့ဘို့လို့ဖြစ်တာလို့ပြောလို့ဖြစ်ပါမလားမဖြစ်ပါဘူးဗျာဖြစ်ဘူးရနော်တင်ပါကိုကလူသူတွေကိုတခါတည်းဆက်ဆံတာနဲ့ပဲပတ်သက်တယ်လို့ပြောကြတယ်နော်တင်ပါဗျာအဲ့အဲ့လိုဆိုကိုကိုဆက်ဆံနေတဲ့အချိန်ဆက်ဆံလိုက်တာဗျာနော်တင်ပါဗျာအဲ့တော့အဲ့ဒီဆက်ဆံတာကตู่ที่บ้าบ้าไปเลยตู่บอกว่ากวนลุนจูอยู่เนาะลุนจูล่ะป่ะไอ้ลุนจูด่าก็ได้พี่รอตู่ก็ไม่คันไหนได้ขนาดตู่ก็เลยกู้เปลี่ยนพี่รอลุนจูด่าป่ะเนาะเจอด่าป่ะเนี่ยไอ้ลุนจูพี่ส่วนห่อตู่ก็เลยกู้ลุนจูก็เลยตู่ลุนจูเสร็จแล้วจ้ะเดี๋ยวเนี่ยเดี๋ยวทุบแต่เจี๊ยจ๋าอีเลิกเลยไม่ล่ะอู้ทุบอีซะล่ะคราวแล้วผมขอไว้ไม่เปลืองเว้ยเนี่ยกินบีหนีไล่จ๋าป่ะเนาะถูกป่ะเนี่ยลูกนี่เดี๋ยวเนี่ยเดี๋ยวหาโอเคมาเมมเนี่ยกินบีနေကြတာရဲ့လက်တယ်ဟာဘာလို့လို့မေးတာပဲဗျာเนาะဟုတ်ပါဗျာတကယ်တော့သူတို့လို့အိတ်တွေပါခွေးတွေ၄၆ကောင်ဝေးထားတယ်ဆိုတော့မှာတကောင်နဲ့တကောင်ကတော့တဲ့ပြီးနေကြသေးတယ်เนาะတမဟုတ်เนาะတမတကောင်နဲ့တကောင်တဲ့ပြီးနေတာဘာလို့တဲ့တော့ဆိုရှုံးတဲ့ကောင်ကရှုံးပြီးလို့တဲ့တာတမပါဗျာဟုတ်နိုင်တဲ့ကောင်ကလည်းသူကအနိုင်ရနိုင်တယ်เนาะဟုတ်ပါအဲတကယ်လို့အနိုင်ရတဲ့အကောင်ကမနိုင်တော့ဘူးဖြစ်တယ်တော့တမရှုပ်တဲ့ကောင်ကအရှုံးမပေးရင်လည်းပဲမတည်တော့မတည်တော့ဘူးညာတော့တမအဲ့လိုဆိုရင်တော့သူတို့ကျင်းရတော့ခဏခဏတခါလဲတိုက်ကြပြူကြတယ်ဖြစ်နေမှာပဲမဟုတ်ဖြစ်နေတာပေါ့ဗျာဘယ်ကြီးချမှာတော့เนาะတမအဲသွားတွေမွေးထားလဲဒီတိုင်းပဲเนาะတမအကျက်တွေမွေးထားလဲဒီတိုင်းပါပဲဗျာတော့ဟုတ်ပါရဲ့ဗျာကျက်ကလေးတကောင်နဲ့တကောင်ကတော့တဲ့တာမဟုတ်ဘူးဗျာတော့မတဲ့ကြပါဘူးဗျာကျက်စုထားလိုက်တာကြားလာပြီဆိုတော့ရှုပ်တဲ့ကောင်ကရှုပ်ပြီးနေတဲ့ကောင်အနိုင်ယူဆိုတော့တဲ့နေကြပြီဟုတ်တော့ဒီမှာကျက်တွေလည်းတဲ့နေပြီခွေးတွေလည်းတဲ့နေပြီနှွားတွေတို့ကြွဲတွေတို့မွေးထားလဲတဲ့နေပြီဗျာတော့ဒီမှာတခြားကောင်လုံးတွေကျက်တူကြီးတွေမွေးထားရင်မွေးထားပါဗျာဟုတ်တော့ရှုပ်နေရှိတာပါအဲ့တို့လည်းပဲအဲ့လိုပဲကျုပ်တဲ့ကောင်အရှုံးပေးနေပြီဆိုတဲ့နေပြီဟုတ်ပါလားကျုပ်တဲ့ကောင်အရှုံးပေးဘူးတခါတည်းသူကလည်းအနိုင်ယူခြင်းနဲ့ဆိုရင်တဲ့ပါမလားဗျာမတဲ့တဲ့ပါဗျာဘာခေါ်မှမတဲ့ဘူးဟုတ်ပါလားအဲ့လိုဆိုတဲ့ခါကျတော့လူတွေလည်းဘယ်ငြိမ်းချမှမလဲဗျာတော့ဟုတ်ပါဗျာအဲ့လိုပဲခွေးတွေလိုနွားတွေလိုအနေထားမျိုးကြက်တွေလိုဝက်တွေလိုအနိုင်ရှုံးတဲ့ကောင်နေပဲရက်တိမနေနဲ့ဟုတ်ပါဗျာဟုတ်တော့လားเนาะအနိုင်ရှုံးနေရက်တိမနေပဲနဲ့အမှန်နဲ့ပဲရက်တိနေအမှန်နဲ့ဆိုတော့ဒီအမှန်ကြီးကဘလောက်ကြီးလဲလို့မေးလို့ရှင့်ဘာသိလဲကြီးတာလဲမဟုတ်ဘူးကိုယ်သူ့ဘောမလွန်ကျူးဘူးလေဒါမှနာပဲเนาะသူကလည်းကိုယ်ဘောမှာမလွန်ကျူးဘူးလေတကယ်လို့သူ့ဘောသူကနေကိုယ်ဘောလွန်ကျူးတယ်ဆိုရင်အဲ့ဒါလေးကလွန်ကျူးနေတယ်ဗျပြန်ပြီးတော့ကိုယ်ဖြည့်ရှင်းပြတယ်ဆိုရင်ဒါအမှန်နဲ့ဖြည့်ရှင်းလိုက်တာပဲခေါ့လားဟုတ်ပါရဲ့အမှန်နဲ့ဖြည့်ရှင်းလိုက်တာဆိုရင်ကိုယ်မခံစားရဘူးလေမခံစားရပါဘူးဩအဲ့လိုမခံစားရတဲ့အခါကျတော့ခံစားချက်ကမဆိုးလို့ဆိုလို့ရှိရင်ကတော့ကိုယ်လည်းတော့လည်းမကံဘူးဟုတ်လားမကံတော့ပါဗျာဟုတ်ကံတော့ဆိုတော့မတည့်တာမရှိတော့ဘူးဟုတ်လားတင်ပါဗျာကဲဒါဆိုရင်ညှင်းချမ်းတာပဲဗျာနော်ညှင်းချမ်းပါရဲ့အဲ့လိုမျိုးလေတော့မကံပဲနဲ့ခါရဲသူ့ဘုံမှာလွန်ကျူးတဲ့အနေထားမျိုးမလုံမိအောင်ကိုကျုပ်တို့ဘုရားကနေပြီးတော့တင်ကြားတာပေါ့လားတင်ပါဗျာလူတယောက်တည်းပဲတင်ကြားနိုင်တယ်လောကီမှာနော်မှန်ပါဗျာသူရှိရလဲဘသူမှမတင်ကြားနိုင်တဲ့အတွက်စစ်တွေဖြစ်ပါလေဖြစ်တဲ့လောကီရဲ့မငြိမ်းချမ်းပါဘူးဗျာနော်ပြန်ငြိမ်းချမ်းရပါဘူးခါသူ့နောက်ကြတော့လည်းပဲသူမရှိတဲ့နောက်နှစ်ကလေးတရာလောက်ရောက်တဲ့အခါကျတော့သူ့တပည့်တွေကလည်းဆက်ပြီးတော့မပြောနိုင်ကြတော့ဘူးလေမှန်ပါဟုတ်ဆို तू ကလည်းစာနေရေးထားကြတာမှမဟုတ်ပဲဗျာသူတို့ဖျားရဲ့တရားတွေကလည်းလေမှန်ပါဗျာစာတဲ့ကအတုံးချတယ်ဦးအဒီခေတ်ကလေ
zan ne be ho pyo la zan ne ho pyo la so le kha ja lo ai ba zan ne ho pyo la o lai na de tu a na le twa de so le kha ja lo ro hout tha bo no tu na le a ni bi lo kha tu sa ga de naw tu tia o pyo bi so naw tu tia wa na le che ba le ro ဟုတ်တော့သူကဘုရားစကားပြောမယ်လို့လေအဲဘုရားရဲ့စကားတိုင်းရတော့သူပြောနိုင်မှာမဟုတ်ဘူးသူစကားတည်းပဲသူပြောမှာမဟုတ်လားသူစကားနဲ့သူပြောတဲ့ခါကျတော့ဘုရားစကားလို့တိတိကျကျနဲ့တစ်ဖက်သူတွေကလည်းနားလည်ဖို့ရအောင်လည်းခက်မှာပေါ့နော်ခက်ရပါလေအတူနားလည်ချင်တယ်လို့နားလည်သွားဆိုရင်ကြာတော့ရွေ့သွားမှာမဟုတ်လားရွေ့တာပေါ့ဗျာအဲအဲ့လိုနဲ့ဘုရားရဲ့ဖို့ထုတ်ခဲ့တဲ့ဟာပျောက်သွားတာဟာဗျာညီမဟုတ်တော့ပြောက်တာလည်းပဲတကယ်ကိုအပြစ်မရှိပါဘူးသူတို့ကတက်တက်ကိုဖြောက်ပြကြတာလို့ပြောလို့မဖြစ်ပါဘူးเนาะမှန်ပါဗျာစာခိပေခိမဟုတ်ဘူးဗျာเนาะမဟုတ်တဲ့အခါကျတော့သူဟာလည်းပဲအဲပထမပင်မပြောခဲ့တဲ့သူရဲ့စကားကိုစာနဲ့ပေနဲ့ဆိုရင်တော့ဒီစာနဲ့ပေနဲ့ပြန်ပြန်ပြီးကြည့်လိုက်လို့ရှင်တော့မပါဘူးပေါ့เนาะမှန်ပါဗျာအဲအဲ့လို့ဆိုတော့ဖျားစီကပြောတဲ့စကားကိုသူပြန်ပြောဟုတ်တော့လို့ရတယ်။မှန်ပါဗျာ။သူပြန်ပြောဆိုသူကလည်းသူစကားနဲ့သူပြောပါခင်ဗျားတို့ဟိုရှေးစကားလို့ပေါ့နော်။မှန်ပါဗျာ။တခါကိုပိပါးတွေဇာနေပြီးတော့အဲရှေးစကားတွေငယ်ငယ်တော့ဓာတ်ထောင်ရတယ်နော်။မှန်ပါဗျာ။ဓာတ်ထောင်တော့ကိုကြားဘူးတာပေါ့နော်။ကြားဘူးပါဗျာ။ကြားဘူးတော့ဒီရှေးစကားတော့မေ့လည်းမမေ့ပါဘူးဗျာနော်။မမေ့ပါဘူးဗျာ။မမေ့ဘူးလို့မမေ့လို့ဘို့ကိုကိုယ်တိုင်ကမိခင်တို့ဖခင်တို့ဆိုတာဖြစ်သွားတဲ့အခါကျတော့ကိုသားသမီးလေးတွေဆိုရင်လည်းပဲเออตรัวชีสกาณาถอดนี่แหละสุกชีสกาပြောมาบ่เนาะดิชีสกาก็ပြောราบ่เผียไอ้ชีสกาပြောแล้วสกะลงอ่ะอ๋อไอ้หลูไอ้หลูပြောได้อันใดပြောว่าบ่ล่ะบ่ပြောหรอกเผียอ๋อกูสกะลงเนี่ยกูပြောมาบ่ล่ะโอ้กูสกะลงเนี่ยกูပြောได้ขาจ้ะรอโหชีอ่ะสกาโหชีอ่ะสกะลงนี่แหละပြောราเสียแล้วตีชายาเล่เปลี่ยนไปแล้วซีซี้มาบ่เนาะถูกต้องเผียနောက်လူကတော့နားလည်ဖို့ရတယ်နည်းနည်းခက်ပါပေါ့နော်တဖြည်းတဖြည်းပြောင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 ်းသွားမှာပဲဗျာနော်ပြန်ပါဗျာအဲအဲ့လိုပဲဗျာတော့ဘုရားတရားတွေလည်းအဲ့လိုပြောင်းခါတော့ပျောက်သွားတာဗျာနော်ပြန်ပါအဲ့တော့ဘုရားဘာသာလို့ဆိုတဲ့သူတွေကဘုရားရဲ့တပည့်တွေလို့နာမည်ခန္ဓာမဟုတ်လားပြန်ပါဘုရားရဲ့တပည့်တွေဆိုတာဘုရားကိုရှိခိုးနေကြတယ်ဟုတ်လို့လားနော်ပြန်ပါဘုရားကိုပူဇော်နေကြတယ်ဟုတ်လို့လားနော်ပြန်ပါဗျာဘုရားရဲ့အထိပ္ပဖြစ်တဲ့စေတီကြီးတွေတဲနေကြတယ်ဘုရားအထိပ္ပဖြစ်တဲ့ရုပ်တုကြီးတွေထုနေကြတယ်မလို့လားလောက်ပါဗျာလောက်ကြတာပဲဟုတ်ကဲ့ဘုရားတော့တို့ကတည်တယ်လို့လို့ဖြစ်ပဲဘုရားပြောတဲ့စကားကြတော့တို့မတည်တော့ဘူးဗျာတော့မတည်တော့ပါဘူးဗျာမတည်တော့ဘာလို့တော့ဆိုတော့မင်းတို့ကံနေလုံနေကြတယ်တဲ့လူချင်းလူဆက်ဆံနေဆိုရင်မင်းတို့ကံမရောက်တဲ့ဆက်ဆံတာလို့ရှိဘူးတဲ့ပြန်ပါဟုတ်တော့ပြန်ပါဗျာမဲရလည်းပဲကပောက်တဲ့စကလုံးတွေနဲ့ပြောကပောက်တဲ့အပြုမူတွေနဲ့ပြုမူကပောက်တဲ့မျက်နှာအနေထားတွေနဲ့ချိုးထားဟုတ်တော့လားနော်ပြန်ပါဗျာဟိုသူကလည်းပဲကပောက်တဲ့မျက်နှာတွေပြကပောက်တဲ့စကလုံးတွေပြောကပောက်တဲ့ဒီခါလေဟိုရင်းနေနဲ့မျက်နှာနေမျက်နှာတွေပြန်ထားတဲ့ချိုးပြပေါ့ဗျာနော်ဟုတ်ပါတယ်ကဲအဲ့လိုဆိုတော့ကောကံနေနဲ့နေတာမဟုတ်လားဟုတ်ပါတယ်ဗျာကံနေနဲ့နေတော့ဟဲ့ငါကံကသူ့ဘောမှာမှားပြီးဆိုးသွားရင်ငါကောင်းဘူးလို့တော့သူတို့သိတာပေါ့နော်သိမိပါဘုရားဘာသာမကောင်းဘူးလို့ပြောတယ်လို့ဆိုတော့ဘယ်တော့မကောင်းတာလဲလို့မေးတော့အခုမကောင်းတာမဟုတ်ဘူးသူတို့သိတာနော်ပြန်ပါသူနောက်ဘဝပေါ့ပေါ့ဟုတ်ကဲ့နော်ဟုတ်ပါဗျာအဲ့နောက်ဘဝမကောင်းတာလို့ဆိုတော့ကဲဒါမှန်သေးရဲ့လားမှန်ပါဗျာမှန်တော့ဘူးဟုတ်တယ်မလားနော်တကယ်တော့နောင်ဘဝဆိုတာကျုပ်တို့အခုကံလောက်တာရဲ့နောက်ကြံခဲ့တဲ့ဟာတကယ်တော့အဲ့ဒါဟိုနောက်ထပ်ကံတစ်ခုကိုဖြစ်စေမှာမဟုတ်လားဟုတ်ပါတယ်ဗျာကံကိုဘဝလို့ခေါ်တာပြန်ပါအဲ့တော့နောက်တစ်ခါကံတစ်ခုလှုပ်ဆယ်ဆိုအဲ့ဒါနောက်ဘဝမဟုတ်လားဟုတ်တယ်ပြန်ပါဗျာဒီကံမလှုပ်ခင်တော့လည်းအရင်တော့ကံလှုပ်ခဲ့တယ်လေပြန်ပါမှန်ပါအရင်တော့ကံလှုပ်ခဲ့တာကတော့နောက်ဘဝပေါ့နော်ပြန်ပါဗျာဟောเออนอบัวเอ้อคู่บัวเอ้อนอบัวเอ้อสร้าဟုတ်เนาะพี่อ่ะပြောခဲ့တာဖြင့်အဲ့လိုပြောတာပြောတာပြောမယ်လို့သူတို့နားလဲတာတော့မဟုတ်ဘူးဗျာเนาะဟုတ်တို့မမွေးခင်တော့อ่ะมานอบัวဟုတ်เนาะတို့အခုဟာကတော့အခုဘัวနောက်အခုကနေသေပြီးနောက်ဖြစ်တာကြတော့มานอบัวโอ้นอกบัวเยอคุบัวเยนอกบัวเยอยู่เนี่ยไม่มาอูล่ะเปียมาครับเปียแกมาเลยสร้าก็โหตูดิพญาเยเตียสร้าโห
ပြောတာလေနောက်ဘဝတွေအခုဘဝတွေနောက်ဘဝတွေ ਨੇ ပြောမှာမဟုတ်လားဗျာပြောပါပါဗျာပြောပြီအဲ့နောက်ဘဝရကောက်ပါဆိုတဲ့ခါကျသူ့အကောက်မှားနေပြီနော်ပြန်ပါနောက်ဘဝရကောက်ပါဆိုတဲ့ခါကျလည်းပဲအကောက်ကမှားနေပြီဗျာနော်မှားပါဗျာကဲအခုဘဝကောက်ပါလို့ဆိုတဲ့ခါကျတော့ကတကူလုံးကြီးပေါ့ဗျာနော်တကူလုံးကြီးကောက်ပြန်ရဲ့အဲ့ဒါကိုအခုဘဝလို့ကောက်ပြီဗျာနော်ကဲဒါလည်းမမှားဘူးလားဗျာမှားပါမှားပါဗျာတကယ်တော့ तू ကနေကျူးကျူးလွန်လွန်ပြောတာပြူတာနေတာတခုခုလုံးမဘဝဒါဘဝနော်တမန်ပါဗျာအဲ့ဒါလေးလေတီးတီးခြားခြားလေးခင်ဗျားတို့ကနားလည်ထားကြနော်တမန်ပါဗျာအဲငါတို့ကဘာဖြစ်ဖြစ်အပြောကျူးလို့ရင်လဲဘဝပဲဟာတမန်ပါမအပြူကျူးလို့ရင်လဲဘဝပဲဟာကျူးလို့တယ်ဆိုတာဟိုတစ်ဖက်သူမခံနိုင်တဲ့အမှုဖြစ်တဲ့အမျိုးကျူးလို့တာပါပဲဗျာနော်တမန်ပါဗျာအဲ့လိုပဲမျက်နှာအနေထားကိုလက်ဟန်ပန်ကျူးလွန်ပြီဆိုလဲဘဝပဲเนาะဟုတ်ပါပါဗျာအဲ့ဒါအခုဘဝเนาะတမန်ပါဗျာအဲ့ဒီဘဝမတိုက်ခင်တော့ဘဝမရှိဘူးလားရှိပါရဲ့ဘဝရှိတာပဲဘဝမရှိလို့ရှိရင်သူဒီဘဝတော့မဖြစ်ဘူးတမန်เนาะတမန်ပါဗျာဘဝမရှိရင်ကိလေသာအပေါက်မှာမဟုတ်ပဲဟုတ်ပါဗျာဟောဝိဘကလည်းမဖြစ်ဘူးမဟုတ်လားတမန်ပါဗျာအဲ့ဘဝမရှိရင်ရှိရဘဝမရှိရင်ဝိဘမရှိဘူးဘဝမရှိရင်ကိလေသာမပေါ့ဘူးကိလေသာမပေါ့ရင်အခုဘဝရောက်ပါမလားမရောက်ပါဘူးခင်ဗျာအခုဘဝသူ့ဘဝသူရောက်တာမဟုတ်ဘူးကိလေသာအနေတွန့်ထက်လိုက်လို့ရောက်တာနော်ဟုတ်ပါခင်ဗျာအဲ့ဒီကိလေသာလည်းသူ့ဘဝသူပေါက်တာမဟုတ်ဘူးဝိဘက်ကနေပြီးတော့ဖြစ်စေလိုက်တာပေါ့နော်အဲ့ဒီဝိဘက်ကလည်းပဲသူ့ဘဝသူဖြစ်တာမဟုတ်ဘူးဟိုပြီးခဲ့တဲ့ဘဝကနေပြီးတော့ဟောဖြစ်စေလိုက်တာမဟုတ်လားဟုတ်ပါခင်ဗျာအဲ့လိုဆိုတဲ့ခါကျတော့အိုးကတော့တကယ်ကြတော့အခုဘဝရဲ့နောက်ဘဝရဲ့ကိုတို့ကသိရမှာပေါ့နော်အင်းပါအဲ့လိုပဲနောက်ဘဝဆိုတော့လည်းပဲအခုဘဝလို့အခုလူတယောက်နဲ့တယောက်တွေ့လို့ဆဲကြဆိုကြပြီဆိုတော့ဗျာနော်အင်းပါအဲ့ဒါဘဝနော်အင်းပါဗျာအဲ့ဒီဘဝပြီးသွားပြီဆဲလို့ဆိုလို့ပြီးသွားပြီဆိုသူကဒီကောင်းကူကဆဲပြစ်စရာကောင်းတဲ့ကောင်းပဲလို့သူ့စိတ်ထဲမှာအမှတ်သားမသွားဘူးလားမှန်ပါပါလေခေါ်အဲ့ဒါဝိဘက်ပဲနော်အင်းပါဟောအဲ့ဒါနောက်ဘဝဗျာနော်အင်းပါဗျာဘာလို့ဆိုတော့အဲ့ဒီဘဝတွေအဲ့ဒီလိုမျိုးလိုဖြစ်နေတာမဟုတ်လားဘာလို့ဆိုတော့အဲ့ဒီတွေနေပါမဟုတ်ဘူးနောက်ထပ်ဆဲเสียတွေ့ရမှာဆိုရင်စိတ်ကလည်းထပြောင်းမှာမဟုတ်လားထပါမှာပေါ့ကဲစိတ်ထပြီဆိုရင်တခါထပြီဆဲပြောင်းတော့ပါဘူးဆဲမှာပေါ့ဟောအဲ့ဒါဆိုရင်တော့နောက်ဘဝပေါ့အဲ့ဒါအင်းပါဗျာကံကဘဝတွေဟုတ်ဗျာနော်ဟုတ်ပါဗျာကံဘဝဆိုတဲ့အခါကျအရင်တော့ဖြစ်ခဲ့တဲ့ကံကအတိတ်ဘဝအတိတ်ဘဝအခုလုံးနေတာကတော့ပြစ္ဆုတ်ပံဘဝပြစ္ဆုတ်ပံဘဝเออนาวตะคาเอราเดပြီးတော့ตะคาဒီဘွားစီကိုပြန်ရောက်တာကြတော့လဲအနာဂတ်ဘွားလို့ပြောတော့ပါဗောเนาะအဲ့တော့အဲ့ဒါရောဘွားကိုကဲတော့ကဲကိုနားလဲပြီးသိကြတော့လို့ပြောပါဗောเนาะအဲအဲ့လိုမျိုးလို့ဆိုတဲ့ခါကြတော့အဲ့ဒီဘွားကိုတိပြီးရင်ဘာဖြစ်ပါလဲဆိုဟာဒီဘွားတွေဟာမကောင်းဘူးဟာတယောက်နဲ့တယောက်ရန်လုတဲ့ဘွားတွေတမန်ဟောတယောက်နဲ့တယောက်ရန်လုတယ်ဆိုတော့မကောင်းဘူးเนาะရန်လုတ်တယ်ဆိုတာချစ်လို့ကြိုက်လို့သိမ့်ပိုက်တာလည်းပါသေးတယ်ဗျာနော်တင်ပါဗျာအဲ့ဒါလည်းဘွားပဲဗျာနော်ချစ်လို့ကြိုက်လို့သိမ့်ပိုက်တာလည်းပဲသိမ့်ပိုက်ရင်တကယ်တော့ရန်လုတ်တာစီကိုရောက်စေပါဗျာရောက်တာပေါ့ဗျာဟုတ်လားတင်ပါဗျာတကယ်လို့ချစ်တာကြိုက်တာလည်းမရှိဘူးမသိမ့်ပိုက်ဘူးလို့ဆိုရင်တော့လည်းပဲအဲ့တော့ဘွားစီမရောက်ပါဘူးဗျာနော်အဲ့လိုပဲသူ့ကိုဆဲတာဆိုတာနဲ့မုန်းတာတီးတာတွေဖြစ်မှတော့ဘွားလေတလို့ထွက်လာမဟုတ်ဘူးတော့မှန်ချစ်တာလဲလွန်တာပဲမှန်ပါဗျာအဲ့လိုပဲတခါလဲမုန်းတာလဲလွန်တာပဲလို့ဆိုရတယ်ကြာလွန်တာဆိုတာကလွန်တဲ့ကိလေသာဖြစ်ပြီလို့ဆိုရင်ဟောလွန်တဲ့ကံစီကိုရောက်တော့တာမဟုတ်လားမှန်ပါတော့မှန်အဲ့လွန်တဲ့ကံစီရောက်ပြီဆိုရင်လည်းပဲဟောခရဲပြတ်တဲ့စိတ်ဓာတ်တွေဖြစ်တော့တာမဟုတ်လားဖြစ်ပါမယ်ပုံမှန်စိတ်ဓာတ်မဟုတ်တော့ဘူးဟုတ်တယ်မှန်ပါဗျာအပေါ်မှာစိတ်ဓာတ်မဟုတ်တော့ဘူးလို့ဆိုပြတ်တဲ့စိတ်ဓာတ်ဖြစ်သွားတာလို့ပြောစိတ်ပြတ်တယ်စိတ်ပြတ်တယ်တဲ့ပြောတဲ့စကားတော့ရှိတယ်နော်ရှိပါရှိပါဗျာဒါပေမဲ့ဘယ်လိုစိတ်ပြတ်တာမသိဘူးရနော်သိကြဘူးတကယ်လို့စိတ်ပြတ်တယ်ဆိုတာစိတ်ပြတ်တယ်ဆိုတာနဲ့စိတ်ညစ်တယ်ဆိုတဲ့စကားလည်းတူတယ်ဗျာနော်တူပါဗျာစိတ်ညစ်တယ်စိတ်ညစ်တယ်ဆိုတာလည်းစိတ်ပြတ်တာပဲဟုတ်လားနော်အဲ့ဒီစိတ်ပြတ်တာတွေစိတ်ညစ်တာတွေရနေပြီးတော့တခါတည်းအဲရှေ့ဆက်ပြီးတော့ကဲခေါ်ပြရင်လည်းပဲအမျိုးမျိုးခေါ်ကြရတယ်ရှိတော့တာပဲမို့လားစိတ်မကောင်းဘူးကွာတဲ့ဟုတ်တယ်လားနော်စိတ်ဆိုးတယ်ဟာတဲ့ဖြစ်တော့တာမဟုတ်လားဗျာနော်စိတ်ကပုံမှန်ကုန်ရှိဘူးဗျာနော်ပုံမှန်မရှိဘူးလို့ဆိုတာပုံမှန်ဆိုတာဘာတုံးလို့ဆိုရင်တင်းတင်းနဲ့နှစ်ပေါင်းသုံးဖြစ်တယ်ဗျာဒါပုံမှန်တာပဲမဟုတ်လားဟုတ်ပါဘူးတင်းတင်းနဲ့နှစ်ပေါင်းသုံးဖြစ်တယ်ဆိုတာပြောလို့ဒ
อาตู่อมันได้ပြောไล่တယ်ဟုတ်တယ်ล่ะเนาะမှန်ပါเอ๊ะอมันได้ပြောလို့ဝင်လို့ตัวနေပြီးတော့မကြေတာဘူးဆိုရင်လည်းပဲတကယ်လက်တွေကွာနေပြီးတော့တေုပ်ပြไล่လीเนาะကပြောတာဒီလိုဖြစ်လို့ဘို့လို့ဒီလိုပြောတာပါဟာလို့ဆိုမျိုးပေါ့နော်ဟုတ်ပါဘူးဥပမာလို့ပိနေပင်ဆိုတာဒီလိုရှိတယ်လို့ခေါ်နေပြောမယ်ဆိုတော့ဗျာတင်ပါဒါပုံမှန်အတိုင်းပြောရတာမဟုတ်လားဟုတ်ပါဘူးဒါပိနေပင်အဲ့လိုဘိုးပါဦးဘာညာနဲ့သူကလည်းညင်းညင်းညင်းမှာပေါ့နော်ညင်းပြီဆိုရင်ပိနေပင်ကိုပြရတယ်ဗျာဟောပိနေတီးပြတာတီးနေဗျာဟုတ်တယ်လားနော်တင်ပါဩဟုတ်သားပဲဆိုတော့ဒါဆိုတော့သူကိုယ်ရံမလို့တော့ဘူးလေတင်ပါကိုယ်အမှန်ပြောတာဟုတ်ဟုတ်ပါဗျာအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါตัวได้ပြီးတော့ကိုယ့်အပေါ်မှာစိတ်ဆိုးနေတော့မှလည်းကိုယ်ကနေပြီးတော့အမှန်တိုင်းဖြစ်အောင်ပြန်ဖြည့်ရှင်းပေးလိုက်လို့ရှင်ตัวစိတ်ဆိုးတာပြေတော့မှာမဟုတ်လားပြေတာပေါ့ตัวစိတ်ဆိုးတာပြေကိုယ့်ကိုနင့်တာအောင်သူပြန်ပြီးတော့မလုပ်တော့ဘူးမဟုတ်လားဟုတ်ပါဘူးအဲကိုယ်ကလည်းသူ့ကိုပြန်ပြီးတော့နင့်တာအောင်လှုပ်ရှားလို့သေးလို့လားမလှုပ်ပါဘူးဩလှုပ်တော့ဖြစ်သွားတာပေါ့နော်အဲ့လိုဖြစ်တော့ကောင်းတာပေါ့နော်ပြန်ပါဗျာအဲအဲ့လိုမျိုးလို့တခါလေဘွားကိုတိရပါဗျာเนาะတင်ပါဗျာအဲဘွားတိပြီလို့ဆိုပါအော်တကယ်တော့အဲတကယ်ကိုတို့ကမဟုတ်တဲ့ဟာတွေကဘွားတွေပဲဗောเนาะတင်ပါအဲမဟုတ်တဲ့ဟာတွေကဘွားတွေပဲဟုတ်တာတွေကိုလှုပ်နေတာပြောနေတာတွေကတော့ဘွားမဟုတ်ဘူးဗောเนาะတင်ပါအဲအဲ့လိုမျိုးလို့ကိုယ်တိပြီဆိုတာလားဒါပိစုပါဘွားရဲ့အတိတ်ကလှုပ်ခဲ့တဲ့ဟာတွေဆိုတော့အတိတ်ဘွားရဲ့နောင်ကြပါဒီဟာနေပြီးတော့ဒီဘွားနေပြီးတော့တော့ဆက်ပြီးတော့ဘဝတစ်ခုဖြစ်စီလို့မလို့ဖြစ်တဲ့ဘဝလောက်တာတည်းကတော့အနာဂတ်ဘဝပေါ့နော်အဲ့လိုဆိုရင်ဘဝတွေကဒီလူဘဝမှာတယ်ပဲခါတယ်လဲနေတာတင်ပါဗျာဟုတ်နော်ဟုတ်ပါတယ်ဒီလူဘဝပါလဲလဲတော့ဩတို့ယောဂနဲ့အတူတူပါပဲဟာပေါ့နော်တင်ပါဖျားတယ်ဆိုတာလဲဒုက္ခဘဝမှာဖျားတာပဲခေါက်ကြိုက်တယ်ဆိုတာလဲဒုက္ခဘဝမှာကြိုက်တာပဲနော်တင်ပါအဲသူ့ရဲ့အကြောင်းလေးတွေကမဟန်တော့ဥပမာလို့အခုဒါအဲဆရာကြီးကတော်နေနေဆိုလို့ရှိရင်ဘယ်နေရာစမ်းကြည့်လိုက်တယ်ဆိုလို့ရှိရင်အဲဒီအကျော်ကနားနေတယ်ဆိုတော့ဒီနေရာထုံနေတာဆိုတော့ဒါပန်ပန်လို့ပေါ့နော်ရှင်းပါဗျာအဲအဲ့ဒါဆိုရင်တော့လေအဲ့ဒီထုံလေးဖြီးသွားပြီးသွားအောင်နှိပ်ပေးလိုက်တယ်ဆိုလို့ရှိရင်လည်းပဲတကယ်လို့တစ်ခါနှိပ်လို့မရသေးဆယ်ခါနှိပ်ရင်လည်းပဲပြီးသွားပဲဆိုတော့နော်ရှင်းပါဗျာဟုတ်တယ်ဆိုရင်ကောက်သွားမှာပေါ့နော်ရှင်းပါဗျာတကယ်တော့သူကလူမဟုတ်ဘူးရှင်းပါလူပေါ်မှာဖြစ်တဲ့အဖြစ်ကလေးပဲနော်ရှင်းပါအယောဂယောဂဆိုတာလူမဟုတ်ဘူးလူဘဝဖြစ်တဲ့အဖြစ်ပဲเนาะဟုတ်ပါဘူးအဲအဲ့ဒီလိုပဲအခုနောက်တော့တယောက်နဲ့တယောက်မုန်းကြတယ်တီးကြတယ်ရံဖြစ်ကြတယ်တိုက်ခိုက်ကြတယ်ဆိုတာလဲအဲ့ဒါလူမဟုတ်ဘူးဗျာဒီလားမှန်ပါဗျာလူဘဝဖြစ်တဲ့အရာပဲဟုတ်ပါဘူးအဲလူဘဝဖြစ်တဲ့အရာနေပြီးတော့လူဘဝဖြစ်တဲ့အရာကိုလူဘဝဖြစ်တဲ့အရာလို့မသိပဲနဲ့အဲ့ဒါကြီးကလူပါပဲလို့သိသွားပြီလို့ဆိုရင်ကတော့ပြီးတော့သူ့ကိုဒီခါနဲ့တတ်ပြရမလားကွာကိုယ်လည်းတัวနေတတ်ပြရမလားกว่าเนี่ยဆိုတော့အထီရောက်တော့တာပဲမဟုတ်လားရောက်ပါတယ်ဗျအဲ့လိုလူလောကကြီးမပြတ်ဘူးလားဗျာเนาะပြတ်တာဗျအဲ့လိုပြတ်တဲ့အပြတ်မျိုးကိုရုပ်တို့ဖျားနေပြီးတော့တိအောင်အတွက်ပြောတာဗျာเนาะအဲ့ဒါဗုဒ္ဓပဲလို့ဆိုတဲ့အခါကျတော့အဲ့ဒီဗုဒ္ဓရဲ့အပြောအတိုင်းကိုအမှန်တိုင်းသိပြီလို့ဆိုရင်တော့ဒီသူဟာဗုဒ္ဓပိဋကပဲဗျာเนาะရှင်ပါဗျာအဲ့တော့ဗုဒ္ဓပိဋကဖြစ်ဖို့ရံဘက်ကတော့ဘုရားပြောတာအမှန်တိုင်းမသိလို့ရှိရတာလုံးလို့ရပါမလားမရပါဘူးမရဘူးအဲ့ဒါလည်းမသိကြတာဖြစ်တဲ့အတွက်အခုဘုရားဘာသာတွေဟာဘုရားပိဋကတ်တွေမဟုတ်ကြဘူးညာတော့မှန်ပါဘုဟုတ်ကြတာဖြစ်တဲ့အတွက်ကတော့အော်တို့ကလည်းပဲလူချစ်တော့တို့ကတော့ဘုရားပိဋကတ်ထက်ပါရောက်နေတာပဲပေါ့နော်ဟုတ်တော့လားမှန်ပါဗျာဟုတ်လို့ဆိုတော့ဘုရားဆိုတာဟာတခြားဟာပြောတာမဟုတ်ဘူးဟုတ်တော့လားနော်မှန်ပါတကယ်တော့ဒီလူဘောပါအပားတစ်ခုခုကိုလှုပ်ပြီးလှုပ်ပြီးနောက်ကျတော့အပားတစ်ခုခုရဲ့အဲလှုပ်သူဖြစ်သွားပြီစိတ်ပြည့်သူပေါ့တော့စိတ်ပြည့်သူဖြစ်သွားပြီတော့နောက်ထပ်အဲ့ဒီစိတ်ပြည့်ကြီးတစ်ခုခုနဲ့အာယုတစ်ခုကိုယူလိုက်ပြီဆိုရင်အဲ့ဒီအာယုကြီးလည်းအပြည့်ကြီးဖြစ်နေမြင်သွားရောပြည့်တဲ့အခါကျတော့အဲ့ဒီအပြည့်ကြီးကိုမကျေတပ်လို့ဘုံလို့တခါလေသွားတင်ပြီးတော့လွန်ကျူတာတွေလုတ်ပြပြီလို့ဆိုတော့ကံဒီရောက်သွားတာပါမဟုတ်လားရောက်သွားပါဗျာအဲ့တော့တို့အဖြစ်တွေကိုပြပြောသွားတာပဲပေါ့နော်ဟုတ်ပါဗျာဒုက္ခဘောမှာတက်ပြီးဖြစ်တဲ့အဖြစ်တွေကိုပြောသွားတာဆိုတော့ဒီတက်ပြီးဖြစ်တဲ့အဖြစ်တွေကိုမတက်နိုင်အောင်အတွက်သူကလုံးဝမှာပေါ့ပေါ့နော်အဲ့ဒါတော့ဘာလို့ဆိုတော့တကယ်လို့ပြကိုကနေပြီးတော့စိတ်ပြတ်တယ်ဆိုရင်အဲ့စိတ်ပြတ်ကြီးကိုပြန်ပြီးတော့လှမ်းမှာတော့ဟုတ်တော့လားဟုတ်ပါဗျာဘယ်ကနေစစိတ်ပြတ်တာတော့ဘာလို့စိတ်ပြတ်တာတော့ဒ
ที่สิบเอ็ดเบลก็รู้พิชัยแล้วพิชัยบูราบอกแล้วเนาะใช่ไหมแกทาสิที่สิบเอ็ดยิ่งมาแบบเขาละยิ่งมาใช่ไหมสิบเอ็ดยิ่งมีสุดเยแล้วถ้าเด็กขาดไปแล้วสิสุราลีลาลุยยาวมาแล้วยาลุยยาลุยตามสุราเอริกามดูลุลุยยาวมาแล้วไม่ยาวหรอกยาลุยสุดที่ดูแล้วโอ้ลุล่ะยิ่งฉันดูพิมพ์ดาวละพิมพ์ดาวแล้วเนี่ยนี่แบบยาวดาวเองแบบเนาะใช่ไหมเออเนี่ยแบบลุสุราพิมพ์มาไม่ดีอยู่เข้าเนาะใช่ไหมคือว่าในบางสิ่งที่ลุยตัวเนี่ยอะไรลุที่อะไรกันเนาะใช่ไหมแต่แกเราบอกว่าในบางสิ่งที่ลุยออกมาทุกข์เนี่ยเดาพิมพ์อะไรกันเนาะโยกับเบลดาลูกว่าเบลเนาะโยกับเบลเดสระที่ลูกว่าบาทุกสิ่งที่ลูกเลยเนาะโยกับไม่ชีดเอาไว้โยกับเบลเดเบลเอาไว้หมดละเออโยกับเบลบีลูกเสียงเลยแต่แกกูยิ่งชนะไปหมดละยิ่งชนะเออถ้าจะว่าเราดูโยกับเบลดาเอาไว้ในบางส่วนมีเบลดาลูกมีลูกเอ้กูโยกับเราหมดเลยโยกับเราอุดูดูอายาเราจะพิจารณาเนาะกูเขาเรียกว่าในบางส่วนหรอที่ช่วยด้วยลุงยูเจดีโอเนี่ยองลุงลุงพี่ดาวอย่างนั้นแต่ทุกข์อะไรไว้ลุงยูเจดีโอก็เนี่ยมันยิ่งได้ลุงลุงสักข้าลุงยูเนี่ยลุงลุงลุงเดียวเนี่ยเดียวหาใครไม่ทราบจะทูรู้เนี่ยเขาเนาะใช่ไหมผมจะไม่มีอะไรพี่จ๋าเราอย่างนั้นใช่ไหมเออลุงสุรัยขาจารอเฮ้ยทุกพี่อาเพื่อนที่ลุงเอ๋ยเพื่อคลีเวบอยู่ละฮะบ่เนาะใช่ไหมที่เสียดีเยอะกว่ากูพี่อ๋อสิลุงเอ๋ยบ่เนาะใช่ไหมที่เสียดีเราบดีเลยที่เสียดีเราแต่เราว่ากูว่าประกอบกรรมกองลุงมุลูดูที่มาพี่เนี่ยนะพี่อ๋อเลยเสียเลยพี่อ๋อละบ่เนาะใช่ไหมที่ได้เสียเราพี่อ๋อว่าอุบยานเนาะใช่ไหมเดี๋ยวแต่ดูน้าว่าบ่เบาว่าที่มาเรียนดูจุลเล่มาบ้าลุงจุลพี่ดาวบ่เนาะในบทที่ว่าอุดูยาดีแล้วคำว่ามาดล่าซาต้ามาดล่าวุ้นเซมาดล่าเขาดูแล้วเนาะลูกชามาดล่าเอลูเลียเนี่ยเป็นดูพี่ดารีว่าลูดีอ่ะวะเนาะดีมากเลยเออเราสุดท้ายเสียเอลูดีเลยลูพี่ฮาเลยว่าจุดดีลูออกมาเลยว่าจุดที่ลูเดียวเนี่ยเดียวเสียสันเนี่ยอับบุว่าบาลลอนเดลเอเอลอนาสุดเพี้ยวลูเลยไม่ยากละมั้งฮู้ยาใช่ไหมอ๋อเอลอนาโอ้เปลี่ยนเพี้ยวไปเลยพี่สุดเสียงอะไรพี่ตัวยิ่งดาวไปหมดละยิ่งมาเลยเนี่ยไอ้ตัวเบลเป็นเนาะลูโลกายีไอ้ยิ่งโลกายีพี่พูดอย่างเลยไปแต่แกกูรู้อะไรบ้างเนาะรู้แล้วทีนี้ที่เขาสิเนี่ยปีเดียดูเนี่ยได้คนนี้ยาวละได้คนนี้ยาวได้นี่จ้าวิ่งลุสุดเลยขาดจ้าโรดูรู้เนี่ยเอาได้ได้ยาตัวจ้ากู้บอกเนี่ยพูดที่อะไรลาจ้ามาแล้วไม่ดีหูเบลสารอะไรลาจ้ามาแล้วไม่ดีหูเนี่ยอู้ว่าล่ะเนาะสวยอ่ะสวยอ่ะครับเออมาเดี๋ยวเว้ยเราต่อมาพี่เราไม่รู้เลยเนาะใช่เราไอ้มาเดี๋ยวเนี่ยช่วยเงาเงาชิวต่อมาเลยพี่เอ้ยเงาชิวก็เงาชิวอ่ะพี่นี่แหละตลอดลิกุนจ้างนี่เนาะไอ้ตุ๊ตาเนี่ยไอ้กูเปียงนะเนี่ยเปียงไอ้ชิวไอ้ดิเงาชิวดูดูเนี่ยอ๋อเข้าละดูว่าเว้ยเอ็นลี่เอ็นดูเลยเอ็นลี่อ่ะดูว่าเข้าบ้านเสียดีอะไรเอ็นดูเบี้ยแค่เขาบอกเลยตู้ตายไม่มาเอ็นดูไปบอกแต่ยังช่วยดูไปเลยยังช่วยสวัสดีเนี่ยมิวยังช่วยลูกเขาละไอ้ยังช่วยสวัสดีสุดละเอ็นเล็กกันยี่เออโอ้สุดเลยไม่ใช่ไม่ใช่มาเขาสวัสดีไปเนาะเอ็นเล็กกันยี่ตู้เล่าออกมาสิละใช่ไหมถ้าจะมองลูกสาวมองละไปเขาเลยเออเขาเดี๋ยวเขาเดี๋ยวมองละไปสาวมองละไปสุดเลยไอ้เนี่ยมาสิเนี่ยพี่อาช่วยนี่พี่อาเออเขาเลยไอ้พี่อาเนี่ยจะใช้ปุยเอาเดียร์ตัวไล่ตีเอาเดียร์ตัวไล่จะใช้เอาเดียร์ตัวไล่ข้าเนี่ยสิ่งที่ลาบีกันเองละสิ่งที่นากันเองละตัวนี้เราตัวนี้เราเราทุ่มไปจ้าเราไอ้ที่สามมงลามาไอ้สามมงลาบีจ้าเราไอ้ที่เรายาวละเออยาวไปยาวไปไอ้พี่ยาวไปปีเลยขาจะมาไอ้พี่ยาวขับยาวปูเลยตัวละเอออินเดียพี่ยาวสิบกว่าตัวเออสุรุ่งอะไรอินเดียสุรากว่าเนื้อชีสวายเยลเล่เอาผ้าชีอะไรเยอะจังเลยเนาะเออสุรุ่งได้เนื้อชีสวายเออเนื้อชีเว้ยเออเนื้อชีอย่างละเช้าวันมาเลี้ยงกูเออชีเนื้อรู้ตัวละชีเนื้อเนี่ยชีเนื้อที่เป็นร้านที่ก็เสียเลยตัวนี้ต้องเนื้อชีอ๋อเนื้อชีก็เยอะกว่าเลยเขาบอก
是的，鸟学也学鸟也了，学鸟，嗯，可就了别啊，学鸟嘛，到对不对了啊？我了鸟学好吧？不不不，慢点不要。好的，说话鸟学，说话鸟学说话一点，要不得嘛，鸟学说话一点。鸟学说话，你说什么？好的，就都阿那对诺的嘛，好的阿那对诺的嘛，哎，说话些大了呗，地大了嘛的。五年外，你别悄悄的去那阿那对诺哩。哎，说话也大那个，俺那对那路里拉来看见了哦，走的苦多那个，说话也大说了，表我呢，你太喜欢我了，表到不如出来的，出来那就还比咱来大嘛，喏，比咱来路了，哎，娘去说话也大到地大话嘞，哎，娘去说话也来外头给家了，地大皮嘛，完了外不他妈走路，走了外这么大一批来的哩，干嘛干嘛？就来压个啥吧，不吃吧，肉这么大皮的哈，哎，娘去说话以为。这水的，这水的，好的好的。嗯，这水的。这水在的，那没啊，好些。就都也五角面没嘛个，哎，这水在都也。哦。这外国老了么子，那嘛的呀，路标嘞。哦。哎，路标嘞啦。哎，不说话没道，说大满路也跑的。哎，大满路也那马皮道嘞，大满路也那马来跑的。哎，路皮大跑了。哎，除了那个哎鱼啊吧。嗯。因为我们都说话五方面当，哎，当地派都水娘水娘水都多啊的。嗯。哎嘛，当地当地方地啊呗，地啊那东西嘛的。好的好的，当地嘛当地嘛地啊呗，好的就到嘛哎的。哎，后来我要你了，听的，到你要你了，听的。你为了他个毛公人了嘛，过来的。好的。毛公人了嘛，拜年了，对着啊。好吧，好吧。因为那是小的，别个变多。那因为你他妈小木是天天下雨子的。哦，好的。那边变多。哎，多了，哎，小的毛乎掉皮了，脱皮了。脱皮了，脱皮了，那了留来压皮嘛，就把皮变要了，对吧？那我了，哎。哎，你做娃以外不？哎呦，怕嘞？嗯，我都说我外面的。我都说娃。我都说外面的牛的嘞，哪里生？我的牛啊，小牛特别的吧，瓜二牛标的特别的，啥下的呀？为了牛啊，小牛特别，我都来小的牛的，来叫你娃来玩的。哎妹，我都说我外面，六叉个的，大叉个的，格拉因，格拉因都忙了，哎呀。真困到有嘛，有他哩，不成体系了。格拉伊都有。格拉是啥嘞？英雷尼毛啊，呀。英雷尼毛不呀？好吧。英雷也识得不呢？对吗？英雷也识得搞呀，皮。加上了哎，真困嘛，真困到毛嘛。好吧，都阿拉没有路路到，特别啦，我。真困在贵阳，你特别呀，个皮啊，对嘞。哎，到苏州来阿拉皮，阿拉没有路，哪个可能嘛？都是相比嘛，是咯，要去说话咯，要去摆点啊，都也难看没哩。好的。那表示了难看，就表示了要去难看不？喏，哎喽，就表了不啦？这里出来看家咯，他头里那皮大把呗，喏。对吗？这都来为别家了不？喏。那都也缺嘛，哎呀，露出来看家咯。大路的多嘞，缺嘛也没有那股变来钱那波的。缺嘛变？哎，来个大那哎，缺嘛那米大路里那股嘞呗。后头没有加点皮的卡出了，都来来来些那波的。对啊，起价回来了多少几斤喽？不几斤啊嘞？多少斤嘛？我起价。那边喏，瓦路是有什么东西多了嘛？阳光买多了嘛？别尼啊，妈们六铺六是上哪咯？这个咯，这个小门的话，那六股表啊，爸爸阿爷。小门的话，那股表啊，妈阿咯。古拉比带的住的啊，比的阿的话啦。对吗？比的是啊，比都不干路的呗。好的。比都不干路的阿咯，都奈他的，是这样那些奥干路的哦。都阿对不咯？变亚比水，别了路人在哪路撇起他路，路往来不孬，路也大路嘞，路苦不他，不路多，比那个这个路，谁那个撇你的水喏，比那个个远的啊，你比如，
သူတို့ကိုတိုက်တယ်ဆိုတော့ရနော်မြန်မာသူတို့ကိုတိုက်ပြီလို့ဆိုရင်တော့သူတို့တိုက်တဲ့သူတွေကိုမတိုက်ဝအောင်ဆိုပြီးတော့အိမ်နေမင်းနေရှို့တာတော့လောက်တာပေါ့ဗျာဟုတ်တယ်ဗျာအဲလူတွေပါလေနှစ်တပါးသတ်ပြတာပေါ့နော်အဲ့ဒါတကယ်တော့ကိုကတင်ပြီးတော့အနိုင်ယူတဲ့လူတွေကတင်ပြီးတော့လုတ်ပြတာပါဟုတ်ပါဘူးကိုကတော့ဗတော်ဆကနဲ့မှန်ရင်တော့လေမမှန်အောင်တော့ကိုကိုကိုနေရပါပေါ့တော့တင်ပါကိုကတော့ရီမှန်းပြီးဒီခါလားတနားနဲ့ပြစ်တာမရှိစေမရှိပါဘူးဒါဟုတ်ပါတော့တင်ပါဒါကြောင့်မလို့ပြေးဖို့မလိုပါဘူးလို့သူပြောချင်ပါတယ်တော့အဲဒါကြီးအကြာကြီးတိုက်နေကြပါဆိုတဲ့ခါကျတော့ခါလေအစားအစာတွေတို့ဘာတွေတို့ကပြတ်လတ်ပြီးငတ်နေကြတဲ့ကဲလို့ရှိတော့မကောင်းဘူးဆိုပြီးတော့ကြောက်ပဲဆိုလဲကြောက်เสียပါဗျာเนาะမြန်မာစိတ်ကိုလဲကိုကမတိဘူးဆိုရင်လဲကြောက်ရပါမှာမဟုတ်လားမြန်မာကဲအဲ့လိုရလဲဘယ်နေပါမလဲပေါ့เนาะနေပါဦးဗျာဟိုးအရှိမြောက်တိုင်းကအဲစိတ်တိုင်းဌာနချုပ်ကြီးတိုက်တာတော့တလကြာတာပဲမဟုတ်လားဟုတ်ပါတယ်ဆက်အဲတလကြာပါဦးသူတော့ဒီကလဲအများကြီးညအားတွေနဲ့ခါလဲသူ့ရုပ်ထားတာဒါတော့မှလဲဘယ်လောက်ပဲကြာတာဆိုလဲကြာမကြာလဲမကြာပါဘူးမြန်မာပါဟုတ်တော့ကျွန်တော်ပြေးစရာလည်းမဟုတ်ဘူးလို့ပဲကျွတ်တော့ထင်ပါတယ်လားအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တန်းနေစမြအထီတော့ဒီတိုက်စစ်ကြီးကဒီခါလဲစစ်ပွဲနှစ်ခုရဲ့စကြာထဲမှာကိုကရောက်နေတယ်ဆိုရင်တော့လည်းပဲအဲရောက်နေတာလေးရတော့လည်းရောက်မတင်အောင်ကတော့တန်းနေစမြအထီတော့ကိုကနေရမှာပေါ့နော်နေရမှာပေါ့အဲဘုံကျင်လေးလို့ပါကျင်လေးလို့အကာအကွယ်လေးတွေကိုကိုယ်စိတ်ထဲကနေပန်းပြီးယူထားပါပေါ့နော်ဟုတ်ပါဘယ်မှာထွက်ပြေးနေဘူးမလို့ဘူးလို့ပဲထင်ပါတယ်ဗျာတော့ဟုတ်ပါရဲ့ပြေးကြတယ်ဆိုတာကတော့စစ်ကောင်စီဘက်ကပါနေတဲ့လူတွေဆိုရင်တော့လည်းပဲပြေးကြမှာ깟ပါပြေးမှာပါဟောလို့ဆင်းတော့အစတုန်းကအဲ့ဒီဘက်ကနေပြီးတော့အနိုင်ယူပြီးတော့သူတို့ကလည်းလှုပ်နေမှာမဟုတ်လားဟုတ်တယ်ပါအဲ့လှုပ်နေတာဆိုတဲ့အခါကျတော့ဟိုတဘက်ကနိုင်သွားတယ်ဆိုရင်တော့လည်းအဲ့ဒီအနိုင်ယူတာကိုနိုင်ယူပြီးအလုတ်ခါတဲ့သူတွေကမကျေနပ်လို့တိုက်တော့တာဆိုရင်သူ့လည်းပြန်ပြီးအေးအေးယူတာခန်းချင်းခန်းနိုင်တယ်မဟုတ်လားခန်းရပါပဲအဲ့လိုစနစ်မျိုးနဲ့သာလည်းပြေးရပါပါဗျာနော်ဟုတ်ပါအဲ့လိုပြေးဖို့မလိုဘူးလို့ပဲအောင်းပေးပါတယ်သာကျုပ်ရတယ်အဲ့ကြောင့်ကိုလင်းအောင်နေဆိုရင်ခုနှစ်ရွာအုပ်ချုပ်ရတယ်ဟောဟုတ်ပါပါခုနှစ်ရွာအုပ်ချုပ်ရတာကမှငြိမ်ပြီလို့တဲ့သူကလည်းလွတ်လပ်ပြီပေါ့မင်းဟုတ်ပါတယ်တကယ်တော့လည်းပဲသူတို့လည်းပဲစစ်တပ်မဟုတ်တော့ဘူးလေသူတို့ကလည်းအဲ့လိုဖြစ်တဲ့အတွက်ဘာမှစိုးရိမ်စရာမဟုတ်ပါဘူးလို့ပြောကြတယ်။တခုရှိတာပေါ့အကုန်လုံးတိုင်းဟိုတိုင်းနဲ့ချပလိုက်လို့ကိုယ်လည်းပဲမတော်ဆဖြစ်နေပါသွားခံရရင်ဆိုတဲ့ဟာတွေကိုတော့အပါတော့မခံကြီးညာဘူးပေါ့တော့။ဟာခံကြီးမောင်းကဲ။အဲမခံကြီးမယ်လို့လည်းပဲကိုယ်တကယ်ကိုအဲ့လိုအချခံရလိမ့်မယ်လို့တော့ပြောလို့မဖြစ်ဘူးပေါ့။မတော်ဆတော့ခံရရင်ကြံကြကျင်တော့ကြနိုင်တာပေါ့နော်။လင်းရင်လေးပါလေးတော့ပြီးဆိုင်တော့လို့ပြောရတာပေါ့ခင်ဗျ။မားတော့နဲ့ကိူကိုကိူဆိုင်တော်လို့မပြောခင်ကတည်းကကိူကလည်းဆိုင်ပြီးသားတွေဖြစ်နေကြပါပါဗျာ။ဒီလိုကလေးတွေရောဆိုအရှင်ပြရလဲလင်းရင်တော့မကြားသေးဘူးပြက်ဘာသာဆိုလဲအရင်ကြားတာကြားပြီဆိုရင်ကိုတော့ချက်ဘုံရင်းလုံးဝင်ကြတော့တယ်ကလေးတွေဝင်ရမှာပေါ့ဒါတော့အဲ့လိုဖြစ်ပါတယ်ဗျာနော်ကိုပါအဲ့လိုဆိုတော့ဘာမှသိပုတ်ပါဘူးလို့ကြောက်လည်းနေဖို့မဟုတ်ပါဘူးပေါ့ဗျာနော်ဟုတ်ပါတယ်တတ်တယ်ဆိုများအထိသူတို့ရဲ့စစ်ကြားတဲ့ကိုကိုရောက်နေတယ်ဆိုတော့အဲ့ဂျားတွေကနေတော့နည်းနည်းထွက်ရမှာပေါ့နော်ထွက်ရမှာပေါ့ဗျာအဲ့ဂျားတွေရောက်နေတာမဟုတ်ပါဘူးဖြစ်ဘူးဟုတ်တယ်လို့ပြောချင်တယ်ဘာမှဖြစ်ဘူးဆိုတော့လုံးလုံးပါဖြစ်ဘူးလားလို့ဆိုတော့မတော်ဆတော့ကို့ဘော်ပါလဲကြာချင်တော့ကြာမှာပေါ့နော်ကြာနိုင်မှာဒါတော့လည်းပဲကြာနိုင်တဲ့နေရာတွေကအများကြီးကို့ဘော်ကြာတယ်ဆိုတာနည်းနည်းလေးပဲနော်တင်ပါဗျာအဲ့လို့ဆိုတော့လေဒါမကြာဘူးလို့ပဲကိုကတွေ့ရပါတယ်တင်ပါအများဘက်ကနေပေါ့နော်တင်ပါသူဘာကြောက်ကြလဲမဟုတ်ပါဘူးလို့သူပြောရပါပေါ့နော်ကြောက်ပါဘူးဟုတ်ပါကိုကပြက်ဆရာတွေကအများကြီးရှိနေတယ်ဆိုရင်တော့လည်းပဲကိုဆုံချုပ်သွားမဲ့ဟာတွေကြောက်ပြီးတခါလာပြီးရတာလည်းရှိမှာပေါ့ဗျာနော်ရှိတာပေါ့ဗျာဟုတ်ပါဟုတ်ပါဘူးလို့ပြောရမယ်နော်တင်ပါအဲ့လိုဖြစ်ပါတယ်အဲ့လိုဆိုလိုတာကတော့ဖြင့်ကိုကခုနတော့အဒီဗုဒ္ဓဘာသာနဲ့ဆက်လျင်းလို့တော့သိရမယ်နော်ညီမပြန်သိပါမယ်ကျေးဇူးတော်ပါဗျာအဗုဒ္ဓဘာသာဟာမတို့သိရတာကြီးကကတို့ဗုဒ္ဓဘာသာမဟုတ်ပါလားဟုတ်ပါဘူးဟုတ်နော်ပြည့်နေပါတယ်ဗျာတကယ်ကတို့ရဲ့ဗုဒ္ဓကတော့တကယ်တို့အခုကိုပဲတို့ပြုပြင်မှုရန်အတွက်ပြောသွားတာပါလားဗောနော်ညီမပြန်ပါဗျာအဲ့ကိုသိခဲ့တဲ့ဗုဒ္ဓဘာသာကတော့အခုပြုပြင်ဖို့မဟုတ်ဘူး
Now, what do you be over here? Yeah, ma, we are Nebula. Learn now, no? Hello, learn need a name you are of here. Quite a low one less show of her. Quite take good dini, I'm a water. Quite never take good dini, I'm a lusra. Hello, Luevido. Throw dini jarret to you, quite a bro. Throw them here. Yobido Gomani, who Lula, Lugama, no. Yobido Gomani, who swat, oh. Throw a nebido, Pelu, Muluba, the Kare, Shako Genaro, Ucha Genaro, Horabi, Lugenaro, Sabi, Lujara, Holavia. Lujara, Eradia, Malemana, Hodasron, the year of Hoba, Udo, Eramuro, Dora, Malona, who he, Lusamu, maybe all one ago, my ship had it. Biogu Bioma, what? A Bioraga Pablo Biora, Rose, do let Nale Tan, Nale Dama, or no. Nale Dwaye, do a mau leve. Do a Nale Dwalo, go yolo, Nale Dwares, oh, do leve Manare, Epsimule, Yachin Yola, Nadem Hola. Go a duo, do ne do Meluchim, Lubiora, Surate, Hodula, no. Go and do go right down my piano and it had yaw. Go be in Tara to D. and go up your or no. Okay, yeah. Buddha did well, and Nenelly she did them all. Nenelly, where she did us, like a job. Ay, Nenelly and Navy, or be the meow, what Bian Bioma, or no, Bioma, Biola, Guapa Canyon, Lubiola, and Mohu, do Gomian Lamalas, who had told me on a Biola. Pelova do a Biamagon and all three, I just feel it, Nabal, Samuel Bioma, what no, at us, we not go Cambian Lemony, what no, you do to lepa too, let no. Oh, Poggi, I think of Shira, you do at Kaya, the only of Glacier, no. Emma, the only of Glacier, Yan, if you are. Through Poggi, days for a Poggi, you got a girl. Days for a Karatiao, Quimbe, we are. What do you say, Havia? Get the answer, Kajaro, through a Erayum, low one of ya. Low one of you do, through the animal, Chopia, Bidora, Bobia, but you don't have one, but you don't have a general thing so well. Oh, no, Nigua, Babule, Drahadrova, Dwarves, or Drahadrova, Dwarves, you know. Go and go, go, Dwarves, go and go, Dwar, Pelu, Nima, Dwaluya, let's try, Yadalu, go and give your navy of a Dwarves, Rabule. You lose a needle of a mola. You lose a yet to go. Think that he gone a lulu paru, sorry. Chichu jaradilla. Yet they lead out to it, Adilla. So, for a noa. The moja, moja, say, have a needle of a boy. Yet they lead you to ye chula, I want no. You do nearly a ye caracandal or no. Other ye machine of such a pussy ye la chula cajaro. เดี๋ยวเดี๋ยวสกาเปียจ้ะรอคิมเองแลหนีตาบ่เปียเนาะเอจุอตู่ฉิจู่ได้ติเนาะแม่นบ่ลูกเงินเงินเลี้ยสิได้เลยเมตัตติกองไล่ตาหลูจ่อเปียตาบ่เปียครับพี่หลูโดเปียแม่นลูอะคูลูยะเตเลียอ่ะพ่อจูเลยบ่ฮู้หลูโอ้พูดท่าเราพ่อจูหลูว่าเว้ยแม่นแต่ว่าก็เราดอกชาดอกชาอีซาวทาวสนาเราเนาะ แต่พ่อนี่ก็บ่ฮู้ดอกเลยใช่มั้ยดอกชาอีเนี่ยสุดแล้วก็จ้ะพุทธาก็ตะเกกโกก็เลยบ่เว้ยพ่อนี่ตําแหน่งฮู้ดอกอ่ะเว้ยพ่อนี่ติงหน้าหยอกก็เลยพ่อนี่หลัวเว้ยเนาะอ๋อมาหยอกเว้ยหวายเอาเว้ยหวายเอาสู้อยู่บ่เนาะครับอันนี้ก็ได้ดอกชาอีก็มีไปแล้วเนาะไอ้ตัวพ่อนี่บ่ฮู้หลุสาแล้วก้วยปะไปได้เว้ยเนาะใช่มั้ยไอ้ตัวก้วยปะไปได้สุดแล้วก็จ้ะซี้อยู่ในตัวสุขกันไข่เนี่ยตัวมวยละไม่อ่ะบ่
ยาราเนี่ยซะตัวรัวสุดเลยเจ้าเนี่ยมีจริงเนี่ยเราที่เลยลูกสาวเลยได้มาผิดผู้เลยดูสิแท้มาบ่ล่ะเห็นมั้ยเช็ดเจ้าจะบ่เปียเนาะเออบ่เปียอ่าผิดมาหาแล้วกูเลยว่าไอ้ลูกผิดผู้เลยบ่เนาะเห็นมั้ยเออกูก็เลยใส่ซูไปแล้วบ่เว้ยคราวนี้เจ้านี่แกเนี่ยมาที่อยู่สุดแล้วตากแกอ่ะเนาะเห็นมั้ยอ๋อดูแล้วไอ้ลูกผิดมาเว้ยแล้ว เอ้าไงๆนี่เนี่ยนอกที่จะอีตั้วหวนน่ะแหละอ้างอ้อล่ะบ่เนาะเห็นมั้ย
哎，如果亚尼罗去了，阿拉多阿拉路停的吧，我们看到过呐。没有，当地多了高的高没了。去路林行的里那个没，阿罗乌车没有多那哪路，就都起住了呀。对嘛？这天的该起住了。对嘛？多了就变起住了呀。啊，婆娘听着的打话来的。啊，跑路路哈说的，婆娘啊，别用你个乌皮子个那个泥罗啦的呐。都啊嘞，跑几路还是话的嘞，嘞是看嘞，哎，路是老嘞，这边都哈，这个爸爸好吧，我这跑几下嘛，这个好大，这样个，哎，都哎路没有啊，是说嗯，好大哎，路不叫啊嘞，路过过路不偏了吧，喏，哎，哎路不，走路啊咯，他打地呗，这样喏，打地是啊，就路来没地吧，我见那个咯，哦，买我哪里路，哎，表我哪里路，他打地就天哪吧，喏，对嘛，就说地路路啊，没说，搁打地那个。关那个打地也路不回那个，楼梯也不路楼来打输个，那那个路过路这边，好呢。楼梯那个嘛，追来呢，追来，那那个路打呗。没见那个嘛，有网，就路花地的呀。地路路打车的时候，就过车我阿来哦呀。对嘛？就过车我阿来的个就哈，我车嘛是那路，那对面车的路，车路没偏嘛路哈哦。对面的路呀，路现在车的输不了呗。这看来路单比这个难路大哎路，喏。对嘛对嘛。如果路路白皮嘛路路，但也好嘛嘛无坏的，那那个店那个嘞好嘛无坏路个呀，喏。对嘛对呀。哎呦，好几里要变那边。对嘛。三万三千八的我搞五点住那边变哪吧，喏。对嘛。如果嘞主要买一地的片路，新片路交加了路，新片路俺都还去抓了奶奶水，抓了奶奶不够的。叫他比较把偏了，啥子东西他会教你教我呀？我教来啥子东西来打呗？这他教来啥子东西来打呗？是咯，那公路边来打是咯，都是拉拉我喏。天嘛的呀！不给便宜吧呗他？嗯。哎，不给便宜来呗？哎，不给的个，什么电费的个啦？他那不给的路的，我嘛太伢我呢。天嘛。太费的个啦，就个地边地么大嘛，得了那个电费呢？对嘛？对嘛？伊在吃，伢不会的，老汉们老富也孬了。八角在那个我们爹妈手表，在那个我们爹爹教的表。八角伊在吃，伢不会的，没老妈说，没老爹教表。哦，表皮也看见，他虽然皮皮吧，喏。对嘛？高皮都了穿了，天天伢老我，天天我不老买，不天嘛大老我个呀。对嘛？给大家了说了，好的，别在机器上断了。มาด่าเราหนี้บ่เปล่าใช่มั้ยเออรู้ว่าแต่คราวนี้ที่นอกก็ไม่บ่าดิไล่ลูกเออที่นอกก็ตะคาดิไล่ลูกที่นอกก็จะเราขุนนี้ดิไล่ลูกเข้าป่ะเนาะใช่มั้ยที่นอกก็จะมาพญาไล่เลยมั้ยสรุปพญาสีโหเร็งเลยก็ป่าล่ะอูเปล่าใช่มั้ยพญาเทพยัตตะคลีก็ป่าล่ะสรุปก็จะพอพญาเทพยัตตะก็ตองท้องไล่คือว่าอย่างกุมลุงกูตะคาใส่แค่ชื่อแต่ไอ้กูปิปิตะตะหลบไปเลยนะใช่มั้ยปิปิตะตะหลบไปแล้วถ้าซวยတော့เบตู่เนี่ยบ่ตู่มันหลุดตาบ่เว้ยเนี่ยจุตัตติก้าวเนี่ยรู้ทินชินเสียอีบ่เนาะทินชินเลยบ่เถียตัตติเนี่ยหลุดตาแล้วบ่ฮู้บ่จุเอ้ถ้าพญากูไหลก็ตู่เนี่ยที่เหรอเนี่ยว่ามีด้วยขอดมีสุดแล้วมีขอเนี่ยบ่ไปคุณีตีดาบ่เถียมีด้วยไปคุณีตีได้ขาจ้ะเนาะตาลองนี่อยู่ชื่อโตก็ตั๋วไข่ตาเนี่ยใช่มั้ยแล้วจ้ะไปคุณีไล่บ่เถียแต่การเรื่องมาเรื่อยไล่บ่ไอ้ลูกๆพี่น้องทุกคนไล่ตายเนี่ยเออเกี่ยวกับไอ้ลูกเล่าไล่ตัวไปสุดยอดก็เล่าไล่ตายเนาะใช่ไหมเนี่ยไอ้ยังต้องมาตาดีเนาะเดี๋ยวเล่าพาลูกใส่กุ้งชิบเอาใช่ไหมไอ้ลูกก็พายมาตาชาเลยข้าจะมาแต่แกก็ลูกเรียบมาแต่ใครจะเจ้าเดียวเท่าเดียวไปเนาะไอ้ลูกเล่าด่าสุดเลยข้าจะฮ่าฮ่าฮ่าเดียวพี่จ้าเราบ่เนาะเออมันเจน่าได้ดูเดียวแล้วมันเจน่าตัวอีเนี่ยได้พยายามพยายามเยอะฮู้หรือล่ะเนาะเออเออรู้ว่าเจน่าได้ดูเดียวแล้วเจน่าบอกว่าคุณยาเราจะมีเวลาคุณยาเราเนี่ยไปเออรู้ว่าพี่บอกอย่างเนาะชีจูขันยังเราแล้วบอกว่าชาวชาขันยังเราแล้วบอกว่ากูชี้เรียนได้คุณเราเลยด่าเนาะเออขมยาเราเลยว่าเออรู้ว่าพยายามว่าท่านเนี่ยทราบอยู่แล้วเนาะใช่ไหมแต่แกกูรู้เสียวอีซีซีเนี่ยรู้เสียลุลุไหนเนี่ยอันนี้ท่านชี้เลยสิเนาะตัวเราไล่นี่ล่ะสุดาแท้กูว่าล่ะกูก็รู้เปียวๆอ่ะบ่เนาะเออหลุเปียวนี่ล่ะ
ပြောတာနော်ကိုယ်လုံးအောင်ပါဗျာအဲ့တော့ပြောလို့ဆိုတော့ကိုကဗုဒ္ဓဘာသာကျင့်တော့အတူတူပဲတို့တဲ့ဟုတ်ပါဗျာဗုဒ္ဓဘာသာကျင့်တူဝေမလို့လဲဗုဒ္ဓဘောကိုယ်ကပန်းနေတာတို့တို့ဟုတ်ပါဗျာဗုဒ္ဓဘောကိုယ်ကပန်းနေတာလေးဟာတည်တည်လေးဖြစ်တဲ့ကိုတို့ဟုတ်တော့လားနော်ဟုတ်ပါဗျာအဲ့လိုဆိုတဲ့အခါကျတော့အဲ့ဒီတည်တည်လေးမှန်းနေတဲ့ဟာလေးကိုတကယ်ကိုယ်ကိုယ်တိုင်ကြည့်မှာနော်ကြည့်မှာတကယ်ဘုရားမကြည့်မဲတော့လည်းပဲဗုဒ္ဓတိယုံနဲ့တော့ရပါမလားဗျာရပါပါဘုရားအဲ့လိုဆိုတော့ကိုယ်ကိုယ်တိုင်ကိုဟာငါတို့ကဒီလိုမျိုးလိုစိတ်ဆိုးတတ်တာမျိုးလိုသိချစ်တတ်တာမျိုးလိုဖြစ်တယ်ဆိုရင်ဟာဒါတွေကတော့ပြန်ဖြောက်ပြရပါတယ်ပဲဗောတော့ပြန်ဖြီးပြရပါတယ်ပဲဆိုတော့သူ့ရဲ့အရိယတရားဆိုတာပြန်ဖြီးတဲ့တရားတွေတဲ့နော်ပြန်ပါဗျာအမိစ္ဆာဒိဋ္ဌိကနေပြီးတော့သမာဓိဒိဋ္ဌိလောက်တယ်မိစ္ဆာတင်္ဂပ္ပနဲ့တမာတင်္ဂပ္ပလုပ်တယ်မိစ္ဆာဝါစာဆိုရဲသေကမားကြီးပြောရနေပြီတမာဝါစာပြောသေကမန်ပြောတယ်ဟောငါသေကမားကြီးပြောတာတော့ဖြစ်ပြင်မယ်ငါအတွေ့မားကြီးတွေ့တာတော့ပြင်မယ်ငါအတိမားကြီးတည်တာတော့ဖြစ်ပြင်မယ်လို့ဆိုတယ်ဒါမိစ္ဆာဒိဋ္ဌိကိုတမာဒိဋ္ဌိလုပ်တာပဲမဟုတ်လားဟုတ်ပါတယ်ဗျာမိစ္ဆာတင်္ဂပ္ပကိုတမာတင်္ဂပ္ပလုပ်တာပဲတကယ်လို့မှားတာကိုမှားမှမသိရင်တော့လေပဲပြမပါလေတော့ပြမပါဗျာအဲကျွတ်တော့ကံရဲ့လေပတ်နေပုံတိပြီဆိုရင်တော့မှားမှန်တိပြီမဟုတ်လားတိရပါဗျာအေးမှားမှန်တိပြီလို့ဆိုရင်ဒီအမှားတော့ဖြစ်ကဏ္ဍဝင်ဖြစ်စီတော့ကွာဆိုတော့လုံးလိုက်တာဟာဟောတမာကိုရောက်သွားတာပဲမဟုတ်လားရောက်သွားပါတော့အဲဒီလားကပြင်လို့ခက်တဲ့လမ်းလည်းမဟုတ်ဘူးဗျာတော့မခက်ပါဘူးဗျာပြင်လို့ခက်တဲ့လမ်းလည်းမဟုတ်တာဆိုတော့ဓာတ်တိတိနဲ့တပြိုင်တည်းတော့ပြန်ပါပါတော့ပြန်ပါအဲ့လိုပြင်လိုက်သွားပြီဆိုရင်လူကတဲ့သွားတယ်လူဖြစ်သွားပါပဲဗျာတော့ဟုတ်ပါဗျာတကယ်အတိလေးကဖျားကိုကိုးကြဲဆိုပြီးတော့ဒါလည်းကိုကနေချစ်ခိုးနေတာပေါ့ပဲနဲ့သူ့နောက်ကနေပြီးတော့ကိုမလွဲအောင်ကိုကလိုက်နေတဲ့သူဖြစ်သွားပြီဆိုရင်တော့ဖျားရဲ့ပရိသတ်ကတော့တကယ်ဖြစ်ပြီလို့ပြောကြတော့ပါတော့ပြန်ပါဗျာဒီအဲ့လိုဖြစ်အောင်လုပ်ကြတယ်ဆိုတော့လုပ်စီချင်လုံးလို့ပြောကြနေပြီးတော့အခုလိုမျိုးလို့ကြုံကြတော့တွေ့ကြတော့ပါပြောပေးနေရတာဗျာเนาะပြန်ပါပြန်ကြိုးစားပါမယ်ဟုတ်တယ်အဲ့လိုမျိုးလို့အဲ့လိုကြောင်းပါလာပြီးတော့နေလိုက်တာကြောင်းဝင်နေလိုက်တာနေလို့မလို့ဘာဘာကိုတို့ပြဲဒါမထော်ပါဘူးမသိပါဘူးလို့ဆိုတာမဟုတ်ပဲပေါ့ဗျာเนาะပြန်ပါဗျာအဲ့လိုကကိုကနေပြီးတော့လှုပ်ဆောင်နေတာတိုးတက်အောင်ကိုလှုပ်ဆောင်နေတာเนาะပြန်ပါပြန်ပါလူတွေကဘာပြေပါဆွေးတော့လူအောင်တန်ပေါင်း50ကျော်လောက်ရှိတာပေါ့เนาะပြန်ပါပြန်ပါဘုဒ္ဓဘာသာလည်း40သာတန်48တန်ရှိပါပါဗျာတော့ရှိပါပါခင်အမားတယ်နော်ပြန်ပါအမားဗုဒ္ဓဘာသာအနေဟောကိုယ်နေပြီးတော့ကိုခွဲထွက်ပြီနော်ပြန်ပါဗျာအဲအဲ့လိုမျိုးလေးခွဲထွက်နိုင်တဲ့အနေအထားအထိကိုကိုကိုတိတာလေးရမဟုတ်ဘဲနဲ့ဖြစ်အောင်ကိုလုပ်နေကြပါလို့ပြန်ပါဗျာဘယ်လိုပြောရမှာပေါ့နော်ပြန်ပါခင်ဗျာအေးအေးဒါဒီကနေ့ညပြောလိုက်တဲ့စကားဒီလောက်နဲ့ဒီကိုချုပ်လိုက်မယ်နော်ပြန်ပါဟုတ်ပြီအဲ့ဒါလေးကိုဒါလို့ခေါ်ပြီးကြပါရစေ။အာသာဓုအာ59မိနစ်